ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျခတ်ချန်တဲ့ကနေပြန်လည်ပြီးကြိုဆိုပါတယ်ဒီကနေ့မှကျွန်တော်တင်ဆက်ပေးမယ့်ဝတ္ထုစာအုပ်ကလေးကတော့စာရေးဆရာဗမော်တင်အောင်ရေးသားထားတဲ့ပကန်းရွှေပြည်ဆိုတဲ့ဝတ္ထုကလေးကိုအပိုင်းနှစ်အနေနဲ့တင်ဆက်ပေးသွားပါမယ် Channel လေးကို Like and Subscribe လုပ်ထားပေးပါအောင်ခင်ဗျဘေးနားမှာရှိတဲ့ Notification လောက်လည်းနေပေးထားပါအောင်ခင်ဗျပကန်းရွှေပြည်နန်းတွင်းပကန်းမင်းဆက်ရဲ့ဒုတိယနောက်ဆုံးဘုရင်ဖြစ်သူဦးဇနာမင်းကြီးရုတ်တရက်နဲ့ရွာဆန်သွားတဲ့အချိန်မှာပကန်းပြည်သူပကန်းရွှေပြည်နဲ့ပကံမင်းဆက်ရဲ့ဂျမကအမတ်စစ်သူကြီးရာဇသင်းညာရဲ့ပခုံးထပ်ဘက်ကိုကြားရောက်လာတယ်။မင်းကြီးကနေပြီးတော့မှတော့လကောင်းတလွန်ညောင်ဆောင်ထပ်မှတော့လကောင်းရိုးတသားဂျမကုံပြီးတော့မှလက်ရွာလာခြင်းလည်းမဟုတ်။သူအထုံဝါဒနာအားကြီးတဲ့ဆင်ကြော့ရင်ကနေပြီးတော့နဲ့များစွာဝေးလံတဲ့ဒလတတော်ကြီးများတွင်ဆင်ထီလိုရုတ်တရက်လက်ရွာဆန်ခဲ့ရတာပါ။ဒီတရင်ကများစွာရေးကြီးတဲ့တရင်တရက်ဖြစ်တော့ဘင်းမင်းမြတ်နဲ့သူဆင်ဖန်းဖို့လိုက်ပါသွားခဲ့ကြတဲ့အမတ်စစ်သူကြီးရဲ့သားကြီးဖြစ်တဲ့တမှုအုပ်လာကြီးကအထုဆက်သားလွတ်ပြီးချေးပေးထားတဲ့စာအိတ်နဲ့တရင်ပုတ်ခဲ့ခြင်းဖြစ်ပါတယ်။အုပ်လာကြီးစီကချောစာအိတ်ကိုဖွင့်ပြီးဖတ်ရှုလို့ပြီးတဲ့အခါမှာအမတ်ကြီးရာဇသင်းညံကမျက်မှောင်ကျုပ်နေတယ်။တပြင်းကိုလည်းချလျက်ရှိတယ်။ပကန်းရွှေပြည်တော်မှာဒီတရင်ကိုပထမဦးဆုံးကြားသိရတဲ့နိုင်ငံဝန်ထမ်းတဦးအနေနဲ့အမတ်စစ်သူကြီးကနိုင်ငံတော်ရဲ့နောင်ရေးကိုလေးလေးနက်နက်စဉ်းစားတွက်ချက်နေပုံရတယ်။ပကန်းပြည်သူပကန်းရွှေပြည်နဲ့ပကန်းမင်းဆက်တို့ရဲ့ကံကြမ္မာကိုအဘယ်နည်းအဘယ်ပုံဆောင်ကျင်းသေးဖို့ရမလဲ။ရာဇသင်းညံကနှလုံးကောင်းလက်ယုံကောင်းအမတ်စစ်သူကြီးဖြစ်ုံသာမကအကြမ်းမြင်များပြသူတူဦးပါအစဉ်ချင်းအတွက်ချက်ကောင်းသူတူဦးဖြစ်လေထင်ရှားကြောကြသူတပတ်မှလည်းနိုင်ငံဝန်ထမ်းတူဦးအနေနဲ့သူမှကြီးလေးများပြတဲ့တောင်းဝတ်တရားတွေရှိတယ်။ဒါကြောင့်ဘယ်မင်းမြတ်ဒလတတော်ကြီးများတွင်ရုတ်တရက်နှစ်ရွာဆန်သွားတဲ့တရင်ကိုဒါနဲ့ဆက်ဆက်ပြီးနိုင်ငံတော်ရဲ့အနာဂတ်အရေးခင်းအနေနဲ့အလားအလာတဲ့အကြောင်းကိုနိုင်ငံဝန်ထမ်းကြီးကတူဦးအနေနဲ့အမတ်စစ်သူကြီးဖြစ်တဲ့ရာဇာသင်းညံကလေးလေးနက်နက်စဉ်စားတွက်ချက်နေရတာဖြစ်ရန်တူတယ်။မျက်မှောင်ကျုပ်လျက်ရှိနေရခြင်းလည်းဖြစ်ပုံရတယ်။ပကံနဲ့အိနေချင်းတိုင်းပြည်ကြီးတပြည်ဖြစ်တဲ့တရုတ်နိုင်ငံမှာမင်းပြောင်းမဲလွဲရေးခင်းများနဲ့ပတ်သက်ပြီးနိုင်ငံရေးနဲ့ဆက်မဲ့ရေးရာတွေမငြိမ်မသက်ဖြစ်ပွားနေတယ်ဆိုတဲ့သတင်းတွေရရှိထားပါတယ်။မိမိတို့နဲ့အိနေချင်းတိုင်းပြည်ကြီးမှာအခုလိုမငြိမ်မသက်ဖြစ်ပွားနေတယ်ဆိုတဲ့သတင်းကသတင်းကောင်းတည်းရမဟုတ်ပါဘူး။ဒါပေမဲ့နှစ်နိုင်ငံအဆက်မတာဝန်ပေးထားတဲ့နေကြားဆောင်တန်ဖိုးစစ်ကဲရီစီကရရှိထားတဲ့သတင်းတွေကပြည့်ပြည့်စုံစုံမဟုတ်သေးဘူး။မိခဲ့သူပြည့်ပြည့်စုံရင်မအေးပွေရသတင်းတွေသာဖြစ်ပါတယ်။ဒီသတင်းနဲ့တစ်ဆက်အထက်မှာပဲနန်းချောင်းနိုင်ငံထိုင်းလူမျိုးတွေရဲ့လှုပ်ရှားမှုသတင်းတွေကလည်းရှိနေပါသေးတယ်။နန်းချောင်းနဲ့ပကံတို့ကဆက်ဆံများပြားတဲ့အိမ်ကြီးချင်းတိုင်းပြည်တွေဖြစ်ကြတယ်။ဒီနိုင်ငံသားထိုင်းလူမျိုးတွေလှုပ်လှုပ်ရှားရှားဖြစ်နေကြတယ်ဆိုတဲ့သတင်းကလည်းသတင်းကောင်းတည်းရမဟုတ်ပါဘူး။များစွာပဲအလေးခရုပြုရမယ်သတင်းဖြစ်နေပါတယ်။ဒီထိုင်းလူမျိုးတွေရဲ့ဖိစီးမှုကိုဟန်တားဖို့အတွက်အနွယ်ထားမင်းကြီးလက်ထက်ကအစာပြုလို့ပကံပြည်ရဲ့အရှိတ်ဘက်တလွားမှာကင်းမျိုးတွေတိဆောက်ပြီးတော့မှကင်းတက်တွေခြားထားခဲ့ရတာပဲဖြစ်တယ်မလား။များမကြာမီကဒီနန်းချောင်းနိုင်ငံသားထိုင်းလူမျိုးအများပြားကအာတန်ပကံမြောက်ဖက်နဲ့အရှိဘက်အရက်ဒေသတွေမှာအလုံးရင်းနဲ့ထိုးပေါက်စိတ်ဝင်လျက်ရှိကြတယ်ဆိုတဲ့သတင်းတွေကလည်းရရှိထားကြပါတယ်။ဒီလိုတရုတ်နဲ့ထိုင်းလူမျိုးတွေအရက်ရက်လှုပ်ရှားမှုနဲ့အရေးအခင်းတွေအပြင်ပကံရွှေပြည်တလွားတခြားရင်လေးပွေရအရေးအခင်းများနဲ့တခြားသတင်းတွေကလည်းရှိနေပါသေးတယ်။ပကံပြည်တောင်ဘက်တလွားမှာမွန်နဲ့တပ်လူမျိုးတွေရှိကြတယ်။ပကံနိုင်ငံတော်ကိုစီးအုပ်ထူထောင်ခဲ့ကြစဉ်သမိုင်းကာလတွေကမြန်မာတို့နဲ့အတူရင်မောင်းတန်းပါဝင်ခဲ့တဲ့နိုင်ငံသားတွေဖြစ်ကြပါတယ်။ဒါပေမဲ့ဒီမွန်နဲ့တပ်လူမျိုးအကြီးအကဲတွေကပကံမြေတီတောင်ကစားအချိန်ကာလတွေတုန်းကလိုအလေးထားခြင်းမခံရတော့နောက်ပိုင်းပကံမင်းဆက်ပြင်းနေပုံမှာများစွာပဲမကြည့်မနဲ့ဖြစ်နေကြတယ်ဆိုတဲ့သတင်းတွေကလည်းရှိနေတယ်။အမတ်ကြီးကမင်းလူလင်နန်းသက်ကာလများတွင်ဖြစ်ပွားပေါ်ပေါက်ခဲ့မှုတဲ့မွန်လူမျိုးတွေရဲ့အကြီးအကဲနဲ့အလောင်းစီသူမင်းကြီးလက်ထက်ဖြစ်ပွားခဲ့ရတဲ့တပ်လူမျိုးတွေရဲ့ထားကြလှုပ်ရှားမှုတွေကိုကောင်းစွာနှလုံးသွင်းရတယ်။လူမျိုးတစ်မျိုးထပ်ပူပြီးစုဝေးနေတိုင်းကြားရတဲ့တိုင်းနိုင်ငံတစ်ခုမှာလူမျိုးတိုင်းအတွက်တန်းတူညီတူအခွင့်အရေးတွေရှိကြရမယ်ဆိုတာမဟုတ်ဘူးလား။လူမျိုးတစ်မျိုးကိုခြားလူမျိုးတစ်မျိုးကယူသိလေးစားခြင်းရှိရမှာဖြစ်တယ်မလားဘုံနဲ့ကြီးတွေကဒူးကိုဒူးယူသိကြရတယ်မွန်နဲ့တပ်လူမျိုးတွေနီးတူပဲအနောက်ယူမတောင်တန်းရဲ့တစ်ဖက်မှာရှိနေကြတဲ့ရခိုင်လူမျိုးအကြီးကြီးများကလည်းမြန်မာတို့နဲ့တစားတစားလေးဆိုင်းလာကြတယ်ပကံပြည်စတဲ့တီထောင်ကြစဉ်ကာလတွေကဒူးနဲ့ဒူးယင်းနီးဆက်ဆံခဲ့ကြပြီမဲ့အခုကအဆက်ဆံဒီပြတ်တောက်တလောက်ဖြစ်နေတယ်ရခိုင်နဲ့မြန်မာတွေဒီလိုအနေဆိုင်းလာခြင်းကပကံရွှေပြည်တို့အတွက်အကောင်းတဲ့လက္ခဏာမဟုတ်ပါဘူးများစွာပဲရင်လေးပွေရဆိုရင်ဘယ်ကောင်းတဲ့ရေးကိစ္စကြီးတည်းပဲဖြစ်ပါတယ်။ဒီလိုတရုတ်နဲ့ထိုင်းလူမျိုးတွေရဲ့အရေးခင်းတဲ့မွန်တန်တဲ့ရခိုင်လူမျိုးတွေရဲ့ပြဿနာတွေအပြင်ပကံရွှေပြည်ရဲ့ပြည်ထရေးအခြေအနေတွေကလည်းများစွာပဲကောင်းမွန်သားရခြင်းရှိလာတယ်မဟုတ်ဘူးလား။ရင်လေးပွေရအကြောင်းများစွာရှိပါတယ်။ပကံရွှေပြည်ရဲ့ပြည်ထရေးအခြေအနေများကလည်းများစွာကောင်းမွန်သားရခြင်းရှိလာသည်တော့မဟုတ်ဘူး။ရင်လေးပွေရအကြောင်းများစွာရှိတယ်။အထူးသဖြင့်ပကံရွှေပြည်တလောမှာစုဝေးနေထိုင်လျက်ရှိကြတဲ့မြန်မာလူမျိုးတွေရဲ့စီးပွားရေးဘဝပဲဖြစ်ပါတယ်။ပကံပြည်စတဲ့ဒီတောင်ကစားအချိန်ကမြန်မာတွေကအလွန်တရာအာမံတက်ကြွခဲ့ကြတဲ့လူမျိုးတွေဖြစ်ကြတယ်မလားဒီလူမျိုးတွေဟာဆင်မြောင်းကံဆောင်တွေကိုတူးဖော်လို့လေပဲအတော်များများတိုးချဲ့ခဲ့ကြတယ်ဒနာဥစ္စာအတော်များများထုတ်လုပ်ခဲ့ကြတယ်
ကျွန်တော်တို့ဒီတန်းရင်းနဲ့ကာကွယ်ရေးတွေအတွက်ရာပြူချောင်ပြူမျိုးကြီးတွေကိုဖွဲ့စည်းတည်ထောင်ခဲ့ကြတယ်။နိုင်ငံတော်နေဆက်တဲ့ဆောင်မှာကင်းမြူတွေကိုဖွဲ့စည်းတည်ထောင်ခဲ့ကြတယ်။ပြည်ရှင်မင်းနဲ့မင်းကြီးမင်းသွေးတွေကောင်းမှုကုသိုလ်အတွက်ဖျားပထုများနဲ့ချောင်းကန်တွေဆောက်လုပ်ခဲ့ကြတယ်မလား။ဒါပေမဲ့နောက်ပိုင်းပကံမင်းဆက်ဘီနေကဘီသူဘီသားတွေရဲ့ဂျိုးစီပွားကိုအရှင်း
င်းမှုကြောင့်ပုဂံပြည့်စည်းဝေးကများစွာပဲဆုပ်ယူပြပြလျက်ရှိတယ်။နိုင်ငံတော်ကုသရေးဝန်ကြီးကလည်းပဲဆွန့်အားခဲ့ရတယ်။ဒါကြောင့်ပြည်သူပြည်သားတွေရဲ့အကျင့်ဆိုင်တာပြပြမှုနဲ့ခိုးသားတမျှအထူပြောမှုတွေကကြောက်ခမန်းလိလိဖြစ်ပေါ်လျက်ရှိပါတယ်။အဲ့ဒီလိုပတ်ဝန်းကျင်နဲ့ဘဝအခြေအနေမှာပုဂံပြည်သူပုဂံရှိပြည်နဲ့ပုဂံမင်းဆက်ဘရင်ကြီးရဲ့ဂျမကူအဘေသူအဘေပုံဆောင်ကျင်းသင်ပို့ရမလဲ။ရာဇသင်္ကြန်ကနိုင်ငံတော်ရဲ့တာဝန်ရှိဆုံးဝန်ထမ်းတူဖြစ်တယ်မလား။ဒလတတော်ကြီးများအတွင်းကအထူးဆက်သားများအရေးကြီးယူဆောင်လာတဲ့ချောဆိုင်ကိုဖွင့်ပြီးတော့မှဖတ်ရှုပြီးစီသွားတဲ့အခါပကံရွှေပြည်တော်ရဲ့အမတ်စစ်သူကြီးကမျက်မှောင်ကျုပ်လျက်ရှိတယ်။တပ်ပြင်းကိုလည်းမကြမကြာချတယ်။မျက်မှောင်ကျုပ်ရင်းကအမတ်ကြီးရာဇသင်းညံပထမဦးစွာသတိရစဉ်းစားမိတာကမိဖုရားဆိုပါ။ဒီမိဖုရားကအခုကနေပြီးတော့မှမရှိဘူး။မင်းကြီးနဲ့တူလိုက်ပါသွားရတဲ့အတွက်ဒလကိုရောက်ရှိနေတယ်။မိဖုရားဆိုတာမင်းကြီးမင်းသွေးတဲကမဟုတ်ဘူး။စိတ်ထင်းကံပြူရွာကမထင်မရှားမင်းကလေးတူဦးမြတာဖြစ်ပါတယ်။ဖေမင်းမြတ်ကပုပ္ပားတောင်ကိုလေဘက်သွားလာရင်ကအညာတရမိမငယ်ကိုခီးသွားဟန်လေတွေ့ဆုံခဲ့ရတူတယ်အစောကရွာသူမင်းကလေးတယောက်ဆိုရပါမယ်များစွာပဲပြပြချုံမို့သူပါဒါတည်းမဟုတ်သေးဘူးလိမ္မာရေးချရှိတဲ့ပါနတဲ့မင်းကလေးတူဦးလည်းဖြစ်ပါတယ်ဦးဇနာမင်းကဒီမင်းကလေးကိုများစွာပဲတတ်မှတ်ညှိတွေ့ခဲ့ပုံရတယ်ဒါကြောင့်ရွှေနန်းတော်ကိုဆင်ထမှာတင်ပြီးဆောင်ကျင်းလာခဲ့ရတယ်ရွှေနန်းတော်ကိုရောက်ရှိပြီးနောက်နှစ်ကာလမကြာမီအစောကအဆောင်တွေရမိဖုရားတူဦးဖြစ်လာခဲ့တယ်စင်စားစင်ရင်ညာကိုပြောစုဆက်ဆံမှာထက်မြက်လိမ္မာတော့တစားတစားရေးပါရရောက်တဲ့မိဖုရားကြီးတပါဖြစ်လာတယ်။မင်းကြီးကလည်းမျက်နှိုးလို့အရေးပေးလာတဲ့အတွက်မိဖုရားစောရဲ့အချိန်ဝါနဲ့ဩဇာကကြီးမားလာပါတယ်။အကြံကောင်းဉာဏ်ကောင်းနဲ့ပေးတတ်တဲ့မိဖုရားစောကိုဦးဇနာမင်းကသွားလျာကိုသူနဲ့တူခေါ်ဆောင်သွားလို့ရှိပါတယ်။အခုလည်းဒလကိုဆင်ကြောသွားရင်ကခေါ်ဆောင်သွားခဲ့တယ်မလား။ဒီလိုအချိန်ဝါနဲ့ဩဇာတေကမကြီးမားအောင်တာမကအဘက်ဘက်မှာပါရနေရှိတဲ့မိဖုရားစောရဲ့အကူအညီအထောက်ပံ့နဲ့အကြံဉာဏ်တွေကိုရယူနိုင်မှသာလေ။ပကံပြည်သူပကံပြည်နဲ့ပကံမင်းဆက်တရေကံကြမ္မာကိုကောင်းစွာပဲတည်ဘူးထန်းဆောင်နိုင်လိမ့်မှာဖြစ်ကြောင်းအမတ်စစ်သူကြီးကသဘောပေါက်နားလည်ထားတယ်အတိအမှတ်လည်းပြုတယ်။ရာဇာသင်းညာအမတ်ကြီးဒုတိယလီဒါစဉ်းစားချင်းပြုပါသူကမင်းကြီးတီဟသူပါ။ဒီမင်းသားကြီးကနိုင်ရစဉ်ရှင်ပြင်းမင်းမြတ်နဲ့ရွှေကူထိုင်ကသားတော်မင်းရှင်စောရဲ့မိဖြစ်သူမိဖုရားကြီးကနေဖွားမြင်တဲ့သားတော်ဖြစ်ပါတယ်။ဒီမင်းသားကြီးကိုအလေးထားတည်သွင်းစဉ်းစားချင်းမပြုဘဲနဲ့ပကံပြည်ရဲ့ကြမ္မာကိုအဘယ်သို့စီရင်ခန့်ခွဲနိုင်စရာအကြောင်းရှိလိမ့်မလဲ။ဒါပေမဲ့ဒီမင်းသားကြီးကအမတ်ကြီးဆက်ဆံခဲ့မှုတဲ့အခြားခြားသောမင်းကြီးမင်းသားများနဲ့မတူဓမ္မထူးကြတယ်မင်းသားကြီးတီဟာသူကစိတ်နေသဘောထားခက်ထန်ရိုင်းပြတယ်အမှုချင်းလည်းရုပ်ရင်းကြံတတ်တယ်ဒါလည်းမဟုတ်သေးဘူးအမျက်ဆောင်မှန်ကြီးလို့ငါတကောကောလည်းကောတတ်သူပါတာမန်အမတ်ငယ်များကိုထားပြီးဦးရာဇသင်းညံလူတတ်ရွယ်ကြီးရင်နဲ့အမတ်စစ်သူကြီးတယောက်လုံးကိုတော့မှချိန်မှများစွာကဏ္ဍကောစာပြုဘူးတယ်မခံလေးစားဆက်ဆံဘူးတယ်တချိန်တော့ကကနိုင်ရင်ပြမအမတ်စစ်သူကြီးရာဇသင်းညံကိုပဲခွန်သွေးနဲ့ထွေးခဲ့ပူးပြီမလားနိုင်ငံတော်ရဲ့အချိန်ဒီတိမ်မွေးလျက်ရှိတဲ့အချိန်ကာလမျိုးမှာဒီလိုနိုင်ငံအကြီးကဲတူတယောက်နဲ့အဘေတို့အလုပ်လုပ်လို့ဖြစ်နိုင်မှမလဲဒီလိုရိုင်းပြပြီးတော့မှငါတကောကောကောတက်တဲ့လူတယောက်ကိုအမူးထားလို့ပကံပြည်သူပကံရှိပြည်နဲ့ပကံမင်းဆက်ရဲ့အကံကြမ္မာကိုအဘေတို့အဘေပုံစီရင်ခံခွဲလို့ဖြစ်နိုင်ပါမလဲမင်းသားကြီးကအခုကနေပြီးတော့မှနန်းဆောင်ပြစ်ရှိတယ်ဒါပေမဲ့ရာဇသင်းညံကဦးခေါင်းကိုသာခါရမ်းနေတယ်အမတ်ကြီးအနေနဲ့တတိယနဲ့နောက်ဆုံးအချိန်ထဲသွင်းစဉ်းစားချင်းပြုလိုက်ရသူကပကံနေပြီးတော့မှဘာမှမထင်ရှားတဲ့အညာဒရမင်းသားငယ်တူဦးပါဒီမင်းသားငယ်ကတော့ဘသူတူတယောက်ကမှလူရသွင်းကြတာတော့မဟုတ်သာပြဒီတငယ်ကဘရင်သားလို့ဆိုရတော့ညာလေအဆောင်ရောင်ရှိတဲ့မင်းသားတပါးများမဟုတ်ဘူးဘုန်းတော်ကြီးเจ้าမှာသာကြီးပြင်းနေတိုင်းခဲ့ရသူဖြစ်တယ်မလားနေရွာစံဦးဇနာဘရင်ကခိုးလို့တော်အများပြားထားရှိသူဖြစ်တယ်ဒါပေမဲ့ဘယ်အခါမှရောင်ရဲတင်းနေခြင်းမရှိအမဲလိုက်စင်ပန်းရင်တော်ချုံအောင်เจ้าမှာတွေ့တဲ့မင်းကလေးတယောက်ကိုလည်းမျက်စိကြိုင်သိမ်းမြန်တတ်တယ်ဒီမထင်မရှားမင်းသားငယ်ကလည်းပဲမြင့်သားရွာဘဘုတ်တဲ့မျိုးရိုးကနေခိုးလို့တော်တူဦးနဲ့မြင်နေအသားဖြစ်ပါတယ်အညာတရခိုးလို့တော်တူဦးကမြင်နေအသားဖြစ်လို့ဒီမင်းသားငယ်ကမင်းကြီးမင်းသားများအစီအနေနဲ့အဆောင်ရောင်နေမရှိဘာအခွင့်အရေးမှလည်းမရှိသူအမိဘက်ကဦးတော်ဆက်တဲ့ယဟန်တပါးရဲ့အကြောင်းမှာနေထိုင်ကြီးပြင်းရတယ်။ဒါပေမဲ့ဒီမင်းသားငယ်ကသူ့ရဲ့နောင်တော်မင်းသားကြီးတီဟာသူနဲ့မတူအနေကျုံနေ။ယဟန်ရဲ့အဆုံးမခံရတော့ခါရဝတရားရှိဖို့ရတယ်။ဒီတငယ်ကမကြမကြအမတ်စစ်သူကြီးစီကိုအဝင်ထွက်ပြုတ်တတ်တယ်။ဒီလိုဝင်ထွက်တဲ့အခါဒီမှာလည်းလက်ကြီးတသက်မလာတတ်ဘူးတစုံတရာယူဆောင်လာတတ်တယ်။သူ့အမိရွာကရတတ်တဲ့ဂွန်ကလက်အဆတခြားစားသောက်ဖွေရာတွေပါလာလိမ့်ရှိတယ်။ဗျံကန်ဒီနဲ့အမတ်ကြီးကိုဦးချရင်အဘိုးကျွန်တော်ကိုပြစ်မထားပါနဲ့။မဆပါလို့ခါရပြောကြတတ်တယ်ဒီတငယ်မှာမာနမာနရှိပုံမရနှိမ့်ချတဲ့အမှုအချက်နဲ့စိတ်နေသဘောထားရှိပုံလည်းပေါ်တယ်
ถ้าเป็นที่ไม่ใช่เมืองต่างเงี้ยอ่ะอลันเดียนู่นเนี่ยเงี้ยอยู่ตัวอุปเชติมาละแต่เยอะก็เลยเสียใจในตอนนี้ตาชิลีออกมาเพื่อเดี๋ยวเราบ้ามาใส่ดาวมาชิลีตั้งเงี้ยมีกูต้องใช้ยาเองเพราะงั้นพี่ตัวเพราะงั้นเสียบีเนี่ยเพราะงั้นเมื่อสัตว์เวียกันจะมากูมีมีอารมณ์ชิดเลยใส่ดังจะเสียงพันธุ์ที่ไหนมาเพื่อเดี๋ยวมาละเพราะงั้นเมื่อสัตว์เวียดูดีอ่ะน่าสงสารเพื่อเดี๋ยวอุจนาเมื่อกี้ทะเลาะติดต่อจีมีอารมณ์ย
ဖိန်တူးနဲ့တတဖိန်တူးချမ်းပြူတော်ဆရာကြားစွာမင်းကြီးလက်ထက်မှာစာယူပြည်တဲ့ရင်နဲ့ကာကွယ်ရေးကိစ္စအရရတူကိုချမ်းမဲ့ကိုကိုကြီးရတဲ့စီရင်ခံကိုရတဲ့အမတ်စစ်သူကြီးဖြစ်ပါတယ်ဒီလိုမင်းနဲ့ဆက်တိုင်တိုင်းနိုင်ငံတော်ရဲ့အရာတန်းအမှုထမ်းများတာမကလက်နက်ကန်တပ်ဖွဲ့များအားလုံးကိုပါကြီးကျယ်အုပ်ချုပ်လာခဲ့ရတဲ့လူယုံဖြစ်တော်လွတ်တော်မှာရောကာကွယ်ရေးတပ်ဖွဲ့များပါပါများစ
ကျွန်တော်တို့ကတော့အခြားရာအတွေ့အကြုံတွေကြွေးဝါများပြားချင်းရှိတယ်။ရာသတင်းညာမှာကြီးကကြာစွာပြင်းမင်းသားငယ်ဘဝနဲ့ဒုံကလေးကဆရာတင်းကမင်းဆရာတော်တရားမဟာဥပါလိထေစီကိုအတူတကွပညာသင်ကြားခဲ့ရတဲ့အကြောင်းတွေပဲဖြစ်ပါတယ်။ကစားပတ်လည်းဖြစ်တယ်။ဒါကြောင့်တူနဲ့တူများစွာပဲရှင်းဒီကျွမ်းဝင်တယ်။ရာသတင်းညာကကြာစွာမင်းသားတဲ့အသက်အရွယ်အတန်းငယ်ကြီးရင်တော့အကူအဆုပ်ပြီးလေးလေးစားစားခေါ်ဆ
ကျွန်တော်တို့ရဲ့ဒီနေ့ဆက်ဆံရမယ့်ကိစ္စကတော့လွတ်တော်ဝန်ကြီးဖြစ်လာတယ်။ဖေမင်းမြတ်ရဲ့ယုံကြည်ခြင်းခံရတဲ့လွတ်တော်ဝန်ကြီးဖြစ်လို့အခြားမှုမများတာမကမင်းကြီးမင်းသားများယုံကြည်ခံရကြပါတယ်။အရေးချင်းရှိတဲ့အရာတန်းဖြစ်လို့လေလေးစားယုံကြည်ကြတယ်။ကြာစွာမင်းကြီးကနိုင်ငံတော်ရဲ့အရေးခင်များထက်သာသနာတော်ရဲ့အရေးကိစ္စများမှာသာဆရာထက်သန်သူတူဦးဖြစ်ပါတယ်။နိုင်ငံတော်ရဲ့ရရရ
တော်ကစားလေးချင်းမှာအထုံးဝါသနာကြီးတဲ့အေရှိဥပယာဇာကိုပင်ရှားစာတင်းကျယ်အုပ်ချုပ်မှုအောက်မှာလွှဲအပ်ထားတယ်။ဥပယာဇာမင်းသားကြီးဦးဇနာကလည်းအမတ်ကြီးရာဇာတင်းကျယ်ကိုယုံကြည်ခံကြပြီးဖြစ်တော့နိုင်ငံတော်ရဲ့အရရဲ့အုပ်ချုပ်ရေးကိစ္စတွေမှာသူ့လက်နဲ့သူ့ခြေစားဖြစ်လာတယ်။လွတ်တော်မှာ၎င်းတရားရုံးတော်မှာ၎င်းရွှေတိုက်တော်နဲ့ကာကွယ်ရေးဌာနတွေမှာ၎င်းအမတ်စစ်သူကြီးရာဇာတင်းကျယ်ရဲ့အမိတ်ဩဇာဖြစ်လာပါတယ်။ရှားစာမင်းတရားအတန်လျက်ထီပြီးနေရဆန်တဲ့အခါမှာဦးဇနာမင်းသားကြီးကအရရကိုဆက်ခံတယ်ဥဇနာပင်ကလည်းနိုင်ငံတော်ရဲ့အရရဲ့အရေးခင်များနဲ့အကြောင်းကြီးငယ်များကိုနေရဆန်ကမဲတို့လက်ထက်ကအတိုင်းအမတ်စစ်သူကြီးရာဇသင်းညံကသာယုံစားလို့အထားမြစ်ထားတယ်။ဒါကြောင့်နိုင်ငံတော်၏အာဏာသည်အမတ်ကြီးလက်ထက်မှသာရှိမြဲရှိနေခဲ့တယ်။ဘေးမင်းမြတ်ကတော့နေပြည်တော်မှာနေသည်မဟုတ်နေပြည်တော်နဲ့ဝေးလံတဲ့တောတောင်တွေရဲ့အကြားမှသာအမဲလိုက်ဆင်ကြောင်းရင်ကအချင်းကုန်လုံးလျက်ရှိတယ်။သို့တော်လည်းဥဇနာမင်းကြီးမှာတရားသူအမိရှိတဲ့ဘားတော်တစ်ပါးထွန်းကားလာခဲ့တော့ဒီမင်းသားကြီးကအလိုရမက်ကြီးသူတူဦးဖြစ်ရတော့နိုင်ငံတော်ရဲ့အာဏာတွေချုပ်ကင်ထားတဲ့အမတ်စစ်သူကြီးရာဇသင်းညံကိုမရှုစိတ်မနာလို့ဖြစ်လာပုံရတယ်။ဒါကြောင့်အမတ်စစ်သူကြီးရဲ့လက်ဝဲကတကူအာနာတွေကိုလူရဲ့ယူငင်မှုအခါခွင့်ရတိုင်းကြံစည်အားထုတ်ခဲ့ပုံရတယ်။အာနာကိုလက်ဝဲရရှိထားသူတဦးကအခြားတစ်ပါးသောသူကိုအဘယ်သူအသားတကြီးလွှဲပြောင်းပေးတဲ့ထုံးရှိပူပါသလဲ။အာနာပြဿနာပေါ်မှာမင်းသားကြီးနဲ့အမတ်စစ်သူကြီးတို့ရဲ့ပြိပက္ခကစတင်ကြီးထွားတယ်။ဒါပေမဲ့မင်းသားကြီးတရားသူကခမဲတော်သားမရှိလျင်ပုဂံနန်းဝေကိုဆက်ခံမှုအလားလာရှိသောပုဂ္ဂိုလ်တဦးဖြစ်တော်ညာလေအသက်ရွယ်အတွေ့အကြုံအသည့်အလီမာနဲ့အစည်းယုံနေဘက်မှာများစွာပဲနုနယ်သေးသူဖြစ်တယ်။ဒါကြောင့်မလို့ရာဇာသိဉ္ဇံကိုမကြမ်းစည်နိုင်မင်းနဲ့ဖြစ်နေတယ်။ဒီအကြောင်းကိုရေးဆမ်းပြီးပုံရတဲ့ဦးဇနာမင်းကြီးကလည်းသာတော်တရားသူကိုအရှိဥပရာဇာအစည်းနဲ့အဆောင်ရောင်ကြီးချီးမြှင့်ခြင်းမပြုသေးဘဲနဲ့ဆိုင်းငံ့ထားရန်တူးတယ်။အကယ်၍သာတော်တရားသူကိုအရှိမင်းသားအဆောင်ရောင်ကိုပေးအပ်ရတယ်ဆိုရင်အစည်းနဲ့မြတ်တာမှုပဲနဲ့အခွင့်အာဏာကိုပါပေးအပ်ရမှာဖြစ်တယ်။အဲဒီကလွတ်တော်မှာဥပရာဇာမင်းသားကြီးနဲ့အမတ်စစ်သူကြီးတို့ထိတ်တိုက်တိုးမိကြတော့မှသာဖြစ်တယ်။နိုင်ငံတော်ရဲ့အမြင့်ဆုံးအာဏာအဆောင်အုံထက်မှာမင်းသားကြီးနဲ့အမတ်ကြီးတို့သာအတိလဲစိတ်ဝမ်းကွဲပြားကြပါကနိုင်ငံတော်နှစ်ချမ်းကွဲနိုင်စရာအကြောင်းရှိတယ်။ဒါကြောင့်လေဦးဇနာမင်းကြီးကဒါတော့မင်းသားကြီးကိုထိန်းအုပ်ထားခဲ့ခြင်းဖြစ်ပုံရတယ်။သို့တော်လည်းဒီရေးနဲ့ပတ်သက်လို့မင်းသားကြီးတိဟသူကအဲ့ဒါလိုစဉ်းစားတွက်ချက်တတ်ပုံမရ။နေရွယ်သူဖြစ်တဲ့အလျောက်အမတ်စစ်သူကြီးရဲ့ပြောကားကြောင့်သာဖြစ်ရမယ်လို့ခောက်ချက်ဆွဲပြီးရာဇသင်းညံပေါ်မှာရန်ညှိုးဖွဲ့တယ်။ရန်ညှိုးဖွဲ့တဲ့ဖွဲ့လာရာကနိုင်ရင်မြန်မာစိတ်လက်မှာပါကွန်းသွေးနဲ့ထွေးခဲ့တာဖြစ်ပုံရတယ်။ဒီလိုအစော်ကားခံခဲ့ရတော့အမတ်စစ်သူကြီးကလည်းနေရွယ်နဲ့မင်းသားကြီးတိဟသူအပေါ်ဆိုးရွံ့နာကြီးခြင်းဖြစ်ခဲ့တူပါလေ။ဘာကြောင့်လဲဆိုတော့မင်းသားကြီးခွန်သွေးအထွေးခံတဲ့ဝိယုံကိုမစီမကျော်မလျှော်မဖွက်ပဲနဲ့ဒီတိုင်းသိမ်းဆဲထားခဲ့လို့ပါ။စင်ပြတော်နဲ့သိန်းချိုင်းတော်ဥဇနာမင်းမြတ်ဒလမနိုင်ရဆန်ကံတော်ကုံသွားတဲ့တရင်ကိုလှော့တော်ကအတီးပြူကြီးညာလိုက်တဲ့ကပကန်းနေပြီးတော့မှအနှဲငယ်လောက်သွားလှူရှားခြင်းရှိတယ်။လှူရှားသည့်ဆိုအားမှာပြည်သူပြည်သားတွေအတွင်းမှာတော့မဟုတ်ဘူး။ရွှေနန်းတော်နဲ့တက်ဆိုင်တဲ့မင်းကြီးမင်းသားများမူကြီးမှတ်ကြီးများနဲ့အရာတန်းအမှုတန်းများအတိုင်းဝဲလောက်မှသာဖြစ်ပါလေ။ရွှေနန်းတော်ရဲ့အတိုင်းဝဲများမှလည်းအဖေသေးကြီးသားဆက်ခံယူဖြစ်တဲ့အစင်လာရှိတဲ့အတိုင်း
Menaji diadu, timu is sakame, a jan of the Biosulia Shijare. Nayazan be Mimama, Mibiane, Mine, Tarosulu, Menaji de Bada Shidi. Taja began timu ne better be, and Yemboazane, Twitter that you pissy at Jamashi. Tiajima Menaji, Sainoma, Shembian Lam diadune, a message to Jaza, Ninjanuna Uga. Jaza Bede can you season a canary jungle, Nina, Timelia Shijare. Sweeney Biosulia Shidi. Uzana be Mimia Shizan Galariga, Menajin a message to Giri Sasan Iga, Catanan Kamma Mepsi be met. Akuga di Modovu, Chieni Nebbi Bimam Jabare, a to be a message to Giga Bumu de Mujin Shidi. 2 years is in it to Pieta Menajiga, 2 years Yazabedi can wego a sort lane, Jemba Bilobu, a message to Jigo that don't be a Jani. Yazabedi can Jemba Bubene, a be Mena Dolagon, 2 Sinia Dolagon, Jimmy the name Bishim Pian Emily. The other year Yizuno Aloga, Yazabedi can you be, Nanganoya Yaya to go Anarugu, they by Yibi Pibare. Tabi met a magi Yaza Dinjangale, 2 agents in it to Pieta. သူရဲ့အကျိုးစီးပွားအနေနဲ့ကြည့်မယ်ဆိုရင်လေမင်းသားကြီးတရားသူရှင်ပြန်မပြည့်ရေးကအရေးကြီးဆုံးဖြစ်တယ်။ဒါကြောင့်ရာဇာပေးသည့်ခံယူဝဲအစီအစဉ်ကိုရုပ်တရက်မကျင်းပမပြုလို့ဖြစ်အောင်အကြောင်းမျိုးမျိုးပြပြီးအချိန်ဆွဲနေတယ်။တကယ်ဆိုတော့မင်းသားကြီးနဲ့အမတ်စစ်သူကြီးတွေရဲ့စကားစစ်တွေကအတွေ့အကြုံရင်းချက်ကြွယ်ဝသူတူဦးနဲ့ဆေးလိုက်မှာပါပြုလို့ချင်တဲ့နှုတ်နဲ့ငရွေသူတူဦးရဲ
အမှုမတရားသေးတော့အမှုမတူကလည်းအမှုမတဲ့ကြာသည်ဖြစ်သည်ကျွန်တော်မျိုးနေတကွာအမှုမတရားသေးတဲ့အမှုမကလန်တန်မြင်များခမဲတော်တင်ကြတော့ကိုတော့ရဦးတိုက်ခွင့်ပြုတော်မူပါတင်ကြတော့ကိုဦးတိုက်ပြီးစီပြီးပြန်တော့အခါမှာအရှင်သာဘေးတိခံတော်မူပါလို့အမတ်စစ်သူကြီးကအကျိုးတင်အကြောင်းနဲ့တင်လျှောက်တော့မင်းသားကြီးကညင်းစာလုံးမဖြစ်တော့ခမဲတော်တင်ကြကိုဦးတိုက်ပြီးရင်ပြီးချင်းအမြန်ပြန်ခဲ့ရမယ်လို့ပြန်လ
အမကြီးရာဇသိန်းညံကအစောတလင်စုံစင်းသွားတယ်။နေပြည်တော်နဲ့ကျေးဇူးပြတဲ့တလားအကြာအရာဝတီမြို့တစ်လျှောက်မှာရှိတဲ့မြို့ပြကြီးရွာတွေကမြို့စုမြို့ဆောင်ကလန်တံမြင်းနဲ့အရာထမ်းအမှုထမ်းတွေကိုလေနေရဇံပင်မင်းမြတ်ရဲ့သိန်းညံတော်ကိုဥဒရယံ၎င်းနဲ့အတူတပါတဲ့လိုက်ပါရမယ်လို့ဆင့်ဆိုပြီးခေါ်ဆောင်သွားတယ်။ဒါကြောင့်ပကန်းနေပြည်တော်မှာဘုရင်လောင်းမင်းသားကြီးတီဟာသူနဲ့မြို့ဆောင်တမှုတသားအနည်းငယ်များလောက်သာချိန်ရခဲ့ကြတယ်။တလားစေကန်းကိုအမတ်စစ်သူကြီးနဲ့သူ့ရဲ့အဖွဲ့ဆိုင်လာတဲ့အခါစင်ကြောစင်ကအဖေမင်းမြတ်နဲ့အတူလိုက်ပါသွားခဲ့ကြတဲ့မူမတ်တီနဲ့အစကဲတက်မှုတွေကကန်းထက်ကအတင်းဆောက်ကြူလျက်ရှိကြတယ်။ဒီလိုဆောက်ကြူနေကြသူတွေထဲမှာတမှုအုပ်လာတို့ညီကိုနှုတ်ဝက်ပြင်အမတ်ကြီးကျူတင်ဆေးလွတ်ထားတဲ့မတင်မရှာမင်းသားငယ်တို့လည်းပါရှိကြတယ်။သို့တော်လည်းမိဖုရားဆောကတော့မပါရှိပါဘူး။သူ့အစစ်စင်းတဲ့သူသားဖြစ်တဲ့အမတ်ကြီးရာဇသိန်းညံကနေရစံဖေမင်းမြတ်ရဲ့သိန်းချင်းတော်ကိုအစောတလင်သွားရောက်ဥတိုက်ခြင်းမပြုသေးပဲစိတ်ကန်းထက်ကိုတက်မြင်တက်မြင်ခြင်းမိဖုရားဆောရှိရာကိုတကူတဲ့အရေးကြီးသွားရောက်တွေ့ဆုံတယ်။နရဇံပင်မင်းမြတ်ရဲ့အစအစရရာစိတ်ချယုံကြည်ခြင်းနဲ့လွဲ့အပ်ခြင်းခံရသူအမတ်စစ်သူကြီးကဒလကိုခီးရမဆိုင်မိမိကိုအခုလိုအရေးတည်ယူလာရောက်တွေးဆခြင်းပြုတော့မောက်စုံမလေးအစောကများစွာပဲခြင်းနဲ့အားတက်သွားပုံရတယ်။တစ်ချိန်တည်းမှာပဲခီးရမဆိုင်သူ့ကိုအခုလိုအရေးတည်ခြင်းနဲ့အစောတလင်လာရောက်တွေးဆခြင်းပြုတဲ့အရေးခင်းတဲ့ပတ်သက်လို့လေအစောကစဉ်းစားတွေးတောနေပုံရတယ်။ဒါရဲ့ပြေးကိစ္စတွေနဲ့အကျဉ်းစီတွေမှာအချိန်ကလွန်စွာရေးကြည့်တယ်တန်ဖိုးလေးကြည့်တယ်။ဒါကြောင့်အချိန်ကိုကောင်းစွာအသုံးပြုတတ်ဖို့လိုအပ်ပါတယ်။ဒီလိုသုံးချတတ်ရင်အသက်ဘေးအန္တရာယ်ရှိတတ်တယ်မလား။မင်းရဲ့နေရာသင်္ခါနဲ့နေရာပြည်စီသူမင်းကြီးညာတို့အရေးမှာအချိန်ပြတ်တာနဲ့ပတ်သက်ပြီးမင်းတော်ခံငပြည့်အကွက်မြက်ခံသွားခဲ့ရတဲ့ထုံရှိတယ်မလား။ခင်းတွေထက်ထက်ရံပြီးတဲ့အခါအမတ်စစ်သူကြီးကနိုင်ငံတော်ရဲ့အနာဂတ်အရေးခင်းများနဲ့ပတ်သက်လို့သူ့ရဲ့အစီအစဉ်နဲ့အကြံစီတွေကိုမိဖုရားဆိုကိုဖွင့်ရအတိုင်းပင်ပါလေ။အမတ်စစ်သူကြီးရဲ့အကြံစီတွေကိုကြားသိရတဲ့အခါအစောကအလွန်ကိုမှထိတ်လန့်သွားပုံရတယ်။ဒါကြောင့်ဒီအရေးခင်းတွေမှာပါဝင်ပတ်သက်ခြင်းမပြုလိုပဲနဲ့မိမိရွာကိုအေးအေးဆေးဆေးပြန်လည်နေထိုင်လို့ချောင်းပြန်လည်ပြောကြားခြင်းပြုတယ်။သို့တော်လည်းအမတ်ကြီးကအထွေထွေများပြားတဲ့အုပ်ချုပ်ရေးသမားကြီးတူဦးပြီ။ဗကန်ရွှေပြည့်ရဲ့ဂျမကူမင်းသားကြီးတီဟာသူလက်ဝဲကိုထဲလို့မဖြစ်နိုင်ကြောင်းမိဖုရားကြီးသဘောပေါက်နားလည်လာအောင်နဲ့လက်ခံလာအောင်အကျိုးတင်ကြောင်းနဲ့ရှင်းပြပြောကြားတယ်။တရားကလိမ္မာရေးချများစွာရှိတဲ့စေတင်းကမ်းမြူရသူဟောင်းကဒီအကျဉ်းစီမှာသူ့အနေနဲ့အခုလောလောဆယ်ပါဝင်ခြင်းမပြုလိုသေးကြောင်းနဲ့အမတ်ကြီးရဲ့အကျဉ်းစီကိုအထမြောက်ပြီးစီးတဲ့အခါသူ့အနေနဲ့နိုင်ငံတော်ရဲ့အကျိုးစီးပွားအတွက်ထားရနေရာမှာနေမှာဖြစ်ကြောင်းပြန်လည်ပြောကြားခြင်းပြုတယ်။အဲဒီလိုမိဖုရားဆိုရဲ့စိတ်နေသဘောထားကိုကြားသိရပြီးတဲ့နောက်အချိန်ဆွဲလို့မဖြစ်တော့တဲ့အလျောက်အမတ်စစ်သူကြီးကတော့သူဆက်လက်လုပ်ကိုင်စရာရှိတဲ့လုပ်ငန်းတွေကိုတခုပြီးတခုလုတ်ကင်ခဲ့ပါတယ်။နေရစံပင်မြင့်မြတ်ရဲ့တင်းကျိုင်းတော်ကိုဥတိုက်တယ်ဆိုခြင်းကတကယ်တော့ရာဇပရိရဲ့ကျွယ်ဝတဲ့အမတ်စစ်သူကြီးရဲ့နိုင်ငံကြီးလက်ွက်တို့မဟုတ်ပရိရဲ့တရားမျှတာဖြစ်ပါတယ်။ဒီဥတိုက်ပွဲကိုအကြောင်းပြလို့သူ့ရဲ့ဩဇာကြောင့်နဲ့ဂျေဇုခံဂျေဇုစားများနဲ့တပည့်တပည့်များကိုနေပြည်တော်နဲ့ဝေးတဲ့အရာဒေသမှာဆူယုံခြင်းနဲ့စီယုံခြင်းမျှတာဖြစ်ပါတယ်။တနည်းအားဖြင့်ဘုံဝင်ခံခြင်းလည်းဖြစ်တယ်။မင်းနဆက်တန်တိုင်းပြည်ရဲ့အင်းနဲ့ကာကွယ်ရေးဌာနတွေကိုဦးစီးချုပ်ကန်ထားခဲ့တဲ့အမတ်စစ်သူကြီးတို့ရဲ့ဩဇာတိတ်ကိမနဲ့အချိန်ဝါဒီ၎င်းအစည်းအယုံနဲ့အသိမင်းဒီ၎င်းအဘယ်မြအားကောင်းလေးရရှိမလဲ
လွတ်တော်ဒီပင်သူ့လက်သူ့ချစ်ဖြစ်တယ်မလားဦးတိုက်ဘက်ကအချမ်းပြုလို့အမတ်စစ်သူကြီးကဘုရင်လောင်းတရားသူရဲ့ခုံတိခါကိုရစရာမရှိအောင်ချပလိုက်တယ်တကယ်ဆိုတော့ဒီမင်းသားကြီးကလည်းအရာထမ်းအမှုထမ်းများကိုမကြမကြအနိုင်ကျင့်ဆော်ကားလေးရှိတယ်အဲ့ဒီလိုရုပ်ရင်းချမ်းတဲ့လူတယောက်ကိုနိုင်ငံရေးအကြီးအကဲဖြစ်တဲ့တင်းမြောင်ချင်းပြုကြမယ်ဆိုရင်ဒီနိုင်ငံနဲ့တကွာပြည်သူပြည်သားတွေရဲ့
ီစစ်ခဲတက်မှုအရာတန်းအမှုတန်းနေနဲ့ကလန်တမ်းမြင့်တွေကိုအမတ်စစ်သူကြီးရာဇာသိန်းညံကတချိန်သောအခါကမင်းသားကြီးတရားသူခွန်သွေးနဲ့ထွေးခဲ့တဲ့သူ့ရဲ့ဝိယုံကိုနေရှိလာမြသိမ်းဆည်းထားခဲ့တဲ့တက်တာအတွင်းကထုတ်ယူပြသလိုက်တယ်။အသက်ရွယ်ကြီးနဲ့အမတ်စစ်သူကြီးတူဦးတယောက်လုံးကိုမင်းသားဘွားနဲ့တုန်းကတော့ဒီလိုစော်ကားမော်ကားလုပ်ခဲ့တဲ့တရားသူကိုမင်းပြည်သက်ကများစွာနှလုံးနာသွားတယ်။အဲဒီကကျောင်းတော်ကောင်ကြောင့်ချွတ်တမျိုးအပြစီခံကြရမလားလို့အမတ်စစ်သူကြီးကသူ့ရဲ့ပြည်သက်ကိုမေးမြန်းတယ်။အဖေငရုံးသားနဲ့ငမိုက်သားတွေကပဲမိမိတို့ရဲ့သိမင်းကိုမင်းမြောက်ကြမလဲ။နေရစံပင်မြင့်မြတ်ရဲ့တင်းကျိုင်းတော်ပတ်ဝန်းကျင်မှာဆူယုံလျက်ရှိကြတဲ့ပြိဿကြီးကအမတ်စစ်သူကြီးရဲ့သဘောတမ်းပဲသိတယ်လို့စီရင်မှလို့တန်တန်နဲ့ထွက်လာကြတယ်။အဲဒီလိုနဲ့ပကံပြည်သူပကံရှိပြည်နဲ့ပကံမင်းဆက်တွေရဲ့ကံကြမ္မာကအမတ်စစ်သူကြီးရဲ့လက်ဝဲကိုရောက်ရှိသွားတယ်။ဒါကြောင့်ပကံထီးမွေဆက်ခံရေးပြဿနာကလည်းဒီလူကြီးတယောက်တည်းရဲ့သဘောတမ်းသာဖြစ်လာရပါတော့တယ်။နှလုံးရေကောလက်ရုပ်ရေပါကောင်းလာတယ်လို့ကြော်ကြားတဲ့အမတ်စစ်သူကြီးရဲစားတင်းကျိုင်းကဘယင်လောင်းမင်းသားကြီးကိုရှင်းလင်းဖယ်ရှားမှာနှလုံးရေကိုသာသုံးပြုတယ်။ဒလမှာစင်ပြီးတော့တစည်းဘုန်းတော်ကြောင့်ဖမ်းမိထားပြီဆိုတဲ့သတင်းကိုနေပြီးတော့ကိုပို့လိုက်ပါတယ်အတွေ့အကြုံနဲ့စင်ရှင်တို့တရားစင်ရဲခေါင်းပါတဲ့ဘုရင်လောင်းကသူ့ရဲ့ဘုန်းကန်နဲ့ပါရမီကြောင့်သူနန်းတတ်မဲ့ဆဲဆဲအချိန်မှာတောဆောင်နဲ့တောင်ဆောင်တို့ဒီဆက်သလာတဲ့စင်ပြီးတော့ကိုရှူစားသိမ်းမြန်းမှုနေပြီးတော့ကနေရစောတလင်စုံစင်းလာခဲ့တယ်သို့တော်လည်းဒလာစိတ်ခန်းကိုဆက်ရောက်တဲ့အခါမှာတော့ဘုရင်လောင်းတရားသူကသူ့ဘုန်းကန်ကြောင့်စင်ပြီးတော့နဲ့တော့မတွေ့ဘူးသူ့ရဲ့သင်ချိုင်းတော်နဲ့သာတွေ့သွားရတယ်မလားရွှေနန်းတွင်အာနာနိုင်ငံကြီးနိုင်ရစံဥဇနာဘုရင်မြင့်မြတ်ရဲ့အရာရာကိုအစင်လာတိုင်းဆက်ခံရန်ဖြစ်တဲ့မင်းသားကြီးတရားသူကဒီလိုလောက်ကျန်သူ့ကိုဖယ်ရှားကြပြီးတော့မှတိတ်မကြခင်မှာပဲပကံနေပြီးတော့မှအမတ်စစ်သူကြီးရာဇာသိဉဏ်ကျူးကင်နဲ့ရာဇာပိသိခံယူပွဲကိုတခန်းတနာပဲဆင်ရင်ကျင်းပကြတယ်။ဒီအခမ်းအနားနဲ့အဆောင်ရောင်ကနေရွာစံဘင်းမင်းမြတ်နဲ့မြေသားရွာသူပဖို့တဲ့မားတို့တင်ရာကနေမြင်တဲ့မတင်မရှားမင်းသားငယ်တစ်ပါးကိုမင်းဖြစ်ပေးကြတဲ့ရွှေနန်းတွင်ဘွဲတော်မြတ်သားဖြစ်တယ်။အဲဒီလိုနုနဲ့ငယ်ရတဲ့အညာဒရမင်းသားလေးတစ်ပါးကိုနန်းတင်ပေးပြီးတဲ့နောက်ပကံပြည်သူပကံရှိပြည်နဲ့ပကံမင်းဆက်တို့ရဲ့အရရအရေးခင်းနေတဲ့ကံကြမ္မာကိုအမတ်စစ်သူကြီးရာဇာသိဉဏ်အမှုပြုတဲ့ပကံပြည်အကြီးအကဲတွေကသူတို့စိတ်တန်းကြစီရင်ခံခွဲနိုင်ကြလိမ့်မယ်လို့တွက်ဆထားခဲ့ကြပုံရတယ်။သူတို့ထင်သလိုချက်လေဖန်တီးနိုင်ကြလိမ့်မယ်လို့လည်းစိတ်ကူးရင်ခဲ့ကြပုံပေါ်တယ်။အသည့်လေးမတရားဘာမှမရှိရှာသေးတဲ့ရှင်ပြန်ပေါ့ဆတရဝါကလေးကိုခေါင်းစွာချုပ်ကင်နိုင်ဖို့အတွက်အမတ်စစ်သူကြီးနဲ့စိတ်ဝမ်းညီခဲ့တဲ့စိတ်ထင်းကမ်းမြူရွာသူဟောင်းကိုလည်းတကူအာနိသင်ရှိတဲ့မိပြန်ကောင်းကြီးအဖြစ်နဲ့ဖိတ်သိမ့်သွန်ပေးခဲ့ကြတယ်။ဒါကြောင့်ပကံရွှေပြည်ရဲ့ဦးရှောင်းလေးဖြစ်လာကြတဲ့ဘဘုတ်တယ်မသားကိုစိတ်ထင်းကမ်းမြူရွာသူတို့နှစ်ဦးစလုံးမှာအမတ်စစ်သူကြီးရဲ့လှုပ်ကြံမှုကြီးထဲမှာကိုအကျိုးစီးပါးနဲ့အတူကိုကပါပါဝင်လာခဲ့ကြတယ်။ဒီလောကမှာအချို့ချို့သောအရေးခင်တဲ့အမှုကိစ္စတွေကလူတွေမကြံစီဘဲနဲ့လည်းဖြစ်တတ်ပြီးကြံစီလျက်နဲ့လည်းပြတ်တတ်တဲ့သဘောရှိတတ်ကြတယ်မလား။ဒါပေမဲ့လောကတထွာဒီလိုဖြစ်ချင်းပြတ်ချင်းစတဲ့ဓမ္မတာသဘောကိုအမတ်စစ်သူကြီးရာဇာသိဉဏ်နဲ့တကွသောပကံရှိပြည့်ရဲ့အကြီးအကဲများကပညာဉာဏ်ကြီးမားကြသူတွေဖြစ်ကြပြီးမြဲသတိချွတ်သွားခဲ့ကြပုံရတယ်။မတင်မရှားသောမင်းသားဘဝမှာနိုင်ရတရားပတိဆိုတဲ့ဘွဲ့နာမနဲ့ရှင်မြေတပားဖြစ်လာရတဲ့တငယ်ကအစပထမမှာမိုးမမြင်လေးမမြင်ဖြစ်ကောင်းဖြစ်ခဲ့ပေလိမ့်မယ်။ဒီတငယ်ကသူ့ရဲ့ကိုယ်ပိုင်ဆွမ်းစားနဲ့မိခဲ့သူမှမျောလင့်နိုင်စရာမရှိတဲ့ပကံပြည့်ရဲ့ရွှေနန်းစည်းစိမ်ကိုခက်ချံချောင်နဲ့ရရှိခဲ့တယ်မလား။သူ့ရဲ့ဘေးလောင်းတော်ဘူးလောင်းတော်တွေဖြစ်ကြတဲ့အနွေထားမင်းစောနဲ့ကြံစစ်သားတို့ကရာဇာပေးသိခံရဖို့အရေးအတွက်အဖေမြဝရိယထုတ်ခဲ့ကြရတယ်လေ။ရွှေနန်းစည်းစိမ်ကိုခက်ချံချောင်နဲ့ရရှိခဲ့တယ်ဆိုတဲ့နရသူမင်းဒီပင်သူ့ရဲ့ခမဲတော်နဲ့နောင်တော်တို့ကိုလှုပ်ကြံတက်ပြခြင်းပြုခဲ့ရသေးတယ်မလား။ဒီတငယ်ကတော့လက်ပြင်ကြောတင်းအောင်ဘာတကူမှလှုပ်ခက်ကိုင်းခဲ့ရတာမဟုတ်ဘူး။ဒါကြောင့်မလို့ခက်ချံချောင်နဲ့နန်းစီစဉ်ကိုရရှိခဲ့တယ်လို့ဆိုလိုက်တာပါ။နရတရားပတိပရင်ကလေးပကံရွှေနှန်းကိုစိုးစံခြင်းပြုရစဉ်ခက်စောစောကာလပိုင်းများအတွင်အသက်အရွယ်နဲ့အတွေ့အကြုံကြီးရင်များပြားတဲ့မိပြန်ကောင်ကြီးနဲ့အမတ်စစ်သူကြီးတို့ကသာအရရအရေးခင်တွေကိုကျူးကန်ချဲလှယ်ခဲ့ကြတယ်။ရှင်ပြန်ဘဘဝသေးတဲ့နရတရားပတိကိုလွှမ်းမိုးနိုင်ဖို့အတွက်မိပြန်ကောင်ကြီးအစောကသူ့ရဲ့ဒူမဖြစ်သူစောနှန်းကိုပင်လင်လောက်သူနဲ့ပေးစားလို့မိပြန်မြောက်စီခဲ့တယ်။ပြည်ရင်းနဲ့ကာကွယ်ရေးကိစ္စအရရတီကအမတ်စစ်သူကြီးရဲ့သဘောတမ်းသာဖြစ်ခဲ့တယ်။ဒါပေမဲ့နန်းသက်ကလေးတစားတဲ့တစားရရှိလာတဲ့အခါနရတီဟာပရိကအချားမြင်နေများပြားလာတာနဲ့အမျှရှင်ဘရင်ဘဝလာတယ်။မြမတို့မှာမဟုတ်ဆိုးဆိုင်တင်ဆိုတဲ့စကားရက်ကလည်းရှိနေတယ်မလား။ရှင်ဘရင်ဘဝလာတဲ့ရှင်ဘရင်ကတကယ်ရှင်ဘရင်လှုပ်ချင်လိမ့်မှသာဖြစ်တယ်။ဒီအတွက်နရတီဟာပရိဘရင်ကိုအဆိုးဆိုးသင့်တယ်တော့မထင်ပါဘူး။သို့တော်လည်းပကံရှိပြည့်ရဲ့အမြင့်ဆုံးဖြစ်တဲ့အာနာပိုင်အဖွဲ့မှာရှင်ဘရင်တပားတဲ့သာဖြစ်သည်မဟုတ်။မိပြေကောင်ကြီးနဲ့အမတ်စစ်သူကြီးတို့ကလည်းပါဝင်ကြတယ်မလား။အထူးသဖြင့်မိဖုရားကောင်ကြီးထက်အမတ်စစ်သူကြီးဖြစ်သူကပိုပြီးအရေးပါတယ်။
Pajang lezu lo di lu jiga. Lutong nere gua ga gui da pwede gu chokan talu. Tazada tazza shimbien ba wala re nea diya badiga. Pagan shibie dike shimbien pjela na yi adwe amasi duji oza digamane tiku anari gu chone ma pjeto me aji gule nale di mien labo nyare. Tabi me tuye buro pjete chaswa mini le taka sa. Min dong za dain, tambi gu simen ocho lagere bogu jidi ya gu pesha shenlien lo ga lwe gu la re luto moho gu. Tia jang gu na diya badi minga gongso be senza dweche mi bong yare. Tabi nanyin bine luto ru ma. Mibia gong ni luri ne amasi duji luri ne da bieje liya shi de mela. Taja tuye nina ma gongso be secha yongji yare. Aguyare lu yin lu yoni pietin ta shibu lua jang gu. Nia diya badi ga senza dweche la mi bong yare. Di lo dweche senza mi yin mi jin amasi duji ne luto gu miya. Time jin a shimba bi wene. Tuye ui lo gu yan buaga luo lele si bide nao. Tuye da bota kutene. Taima zizu de buye mi ne amaji kan lai baare. Mimi ne rekwa luto ye da bota ni mu bime ju wene. Pien da bota kutene amaji du u duche kan lai de gaysa ga. Amasi duji jaza din jangu miya soa be dong lu chao cha toa zian dure. Di lo nangano ye yeji de ya ruji miya gu kan ati akarai. Si ya kenga bie miya miya ga. Amaji uji ne luto wunji miya gu taime le si de jare mala. Toto le aku gulo miya ga ro di lo moho bu. Tu da bone du tenya saime bong bore. Jika saya kata mibya kau ni jauh siapa ni lagau, aku yang anak ni lagau paham apa dah jenis macam ni. Amasi tu jika saudari kita kemari aku ni gua tangkap bukan ni biasa. Tangan bahagia sahbi bahagia lama mesti ni lah. Acara di tuan ibu ya awal. Ui logo luar sini biasa. Tapi masih amasi kan alai de. Shalom yaitai de. Ia kene pada biro ma. Amasi tu jinir gua luar luar. Paham apa hal yang malu yang mana disi dua leka. Naya dia beri menga. Kuku siapa yang siapa yang kau suah disi nali lah de. Tangan ngasih siapa yang Penabat lele supiru ma, ada yang terasa yelar eh. Di lo ada yelar biru na bayi maru tu ye ambil juga. Yang ni sejajar eh, bapa dah jinik gu. Nibiru ne sunan gu kau yubiru ma. Tu kan jenis jaru tanah nazarib ma, tu ye terbawa kan jenis biru lare. Air lo naya dia beri menteri yang biru ni dia kesa ayah ayah gu. Tami jenis biru ni emas itu jinik gua, lada wangi miaga, lapa jinik gaya sih. Di tada wagu nanti begini biru amadu, nona ya jenis jani lime. Tapi me di tengah agu ga tengah mahudo. Pabu deh mata le mahudo, pakaian sih biko sopai no mule, sih mide keng, naya tiha perih mende aji pi nebi. Di lo tu ko mende ko bege jare, amasi tu jinir gua, lodo wunji miago ba. Ngar koko kopya lai bide nao, mido tu udia ma maha ya melu yeja oke kamila rana di piane. Mibya kau ni sode wi pagu, naya tiha perih lele. Pakaian timu ko sakan ya zenga, mibya kau ni alu odai, tu ma pido sonan ko mibya tuba api, yuce temiao ke yare sih mienga. Aku jema mibya kau ni ko aji bi mataro mene. Kamosa ni ngah kaji deh malih tu ugu tu ye terbawa terkure ni, sih yui sura buen nama ni, mibya miao lai deh. Mibya soga ti ye kian tuan miao soabe caw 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 pietua bung ya bale. Tapi macam tu ugu main pi bege caw tu miao gue, karena kamosa Taiwan ni terbawa tu ugu, abe tu biasa lu ya ni mamle. Sering kami yua tu hawa, mieta yua tak gula show tak gaya bung bole. Di luar ni nanda geli desa desa ya si lara ni amya. Papa deh maga mien ni mesti macam main tangan deh maga. Pakaian sih bini sih nenom a, tu tu boleh tu, memu susah nombe, sih bini deh pa, pelak ke baru le. Pakaian mesra nasong bini pih tu, naya dia beri mini ne, tu gu, mini pih gu bige de, amaji jasa dini anu ye, ana nengai ye tekwe tu mau, beri baka pih bawa de, cang yari ne, pih pih di gu, beri teri ke mian dua jida biusu ke jari, mima jasa jimia ma, tekan na tenza pih jari si jari. Naya dia beri mene mene pih gu jaro muli, milio ro mui, amaji jasa dini anu ma biusu beni i, jasa dini le ne lom maji. Kongkalapai gua sanggah nanu tu terli i, meni le abu jasa dinya, abe jang kongkalapai gua sani ada le miram mui. Asyik dah bawa teru, papa mitu mesiwi, kalapai gua sah dihu, mati meyak shopai. Meni kalai jasa dinya shop desa gua jarang budo, nalu naram budi pihwi. Telo sobi mah jasa meni gua papiya le. Tergelar di peribaka gua penye ne lo teru, ana nengai tekwe mian tapi de. Nengai noy ayah ayah gua ana gua penye lewe mah thamala, thumu lo teru mah thamala sure, lana lap jatun ala pihde. Toto leh sedang ia tu ni dia tuin, pakaian sih bima pih bapa bawa kiri, penyen lu tu, tu mau, naya dia beri mini ni jasa dengnya amma jitu ye, ana nengai tekwe ma, penyen tu mau, naya dia beri minga ana yasi bi, lu tu tu mau jasa dengnya amma jiga ini dua kiri, ma jasa jiga di tekwe gu, nyane kuchu, upa ma bibi tu ma, nyane tu tu jasa dengnya gu pih ma, kuchu ne tu tu ngadi, ten ne di pih mi, si deng si mien deng mien cian lu gu deng yu, telam yu gu boleh lu, naya dia beri gu jasa dengnya ye tu gu ana lu gu. Pian leh dengan ubi roma, ni biro kan ni dia ujian piu ke jang, pun leh papiya ke. Anak me jaza dengan ngan leh, jauh nak ujian pun piya pun kah ma melih ma. Tepen jika tu jen, itu piya jadi lu. Anak nengai tak boleh ma tu ye nengai beri ye macam wa melih ma mugu, ujian pun dua ke jang, selek papiya thale. Di lo jaza mini leter ma, bagan ni biro ye kaca ma gu, pegang ke le iya ma luji dia gu.
Papa dan mak dah kan memberi dia bumbung lima leh tu biar lagi kan. Mereka tu udah kan memang lewung jalan buat ni. Naya dia beri memang lewung dia hubah pelajar ni memang biar pelajar jalan. Air lu anjara memang dia buat kan. Naya dia beri ya. Pegang si biru mata kecil biar pelajar ni. Bawa si media aja pelajar ni. Tuh tu le naya naya ye ye aje ni mian ni pada lu. Paruh mata isi jangan jangan masih. Ojo ye tu jangan masih ada aje. Ngasih biar panembat lele sura memang mana ni. Ngamih ngaji lewung kan jadi tu udah pelajar lo. Macam ini bawa si media aja. นบูจะบุยตุยาลีไหลยงอันนั้นลงอ่ะแม้สิดูจีย่าซาดิเนี่ยทลายยากุเนนินทับีน้าไปมาโรพักงานช่วยพี่ตั้งไปเนี่ยมีอะไรจะติดตามมาเยอะๆเช่นนี้ก็จะซาดิจะซาสูบากูเปียงเลยนี่ทับีมันมีการจะสิมาเจ้าสุดสกัดได้อ่ะที่เอลีมาข้างบ้านเนี่ยที่อาบดีมีงาไอ้ลูกสูบากูจีเลียเปียงเลยนี่เนี่ยนั่งเงินเอเชนี่กูอ่ะลีท่าข้างมันตัวละก็เช่นมีพี่เป็นพี่เชียงข้างมันตัวละก็มาตีบุเช่นวิมาทายมีอะไรจะสิจ้าเสียจะเอาไม่ใช่เด็ดทารอบีซาตีฮ
အခါဆက်အစိမ့်အဖန်းအခွက်၃၀၀ပြည့်သောပွဲတော်မှာအထူးစားတော်ခွင့်ရင်းကသားတော်များနဲ့ရံပြင်းချင်းဖြစ်နေတတ်တယ်အထူးသဖြင့်စိတ်နေတဲ့ဘောတာမှာကြောက်ခတ်တဲ့နဲ့ပြည်စားနဲ့မကြမကြတကြကြဖြစ်ပုံရတယ်ဒီလိုသားတော်တွေနဲ့ရံမပြင်းလဲမမမိတ္တန်တွေကိုအကြောင်းရှိအကြောင်းရှာရှင်းထောင်တတ်ပုံရတယ်ရာဇဝင်ကြီးတွေမှာသားတော်ပြီးစားကိုဝက်လက်ခိုးမှသားလို့မင်းကြီးဆဲတဲ့အကြောင်းရှိတော်မှာခြေ
ဆန်းစားလျက်ရှိနေကြ යි နိုင်ငံတော်ရဲ့အခြေအနေအရရတီကဆိုးတဲ့ဆိုးရွားလာတယ်အထူးသဖြင့်နန်းကျောက်နိုင်ငံယူရင်းတော့အနောက်ဘက်နဲ့တောင်ဘက်အရတီသားတွေကိုတဤပြိုစင်းပြောင်းရွှေ့လာလျက်ရှိကြကုန်သောထိုင်းလူမျိုးတွေဟာသူတို့မျိုးနွယ်စုများအလိုက်ပကံရွှေပြည်ရဲ့မြောက်ဘက်နဲ့ရှေ့ဘက်တလောမှာတစားတစားဆူယုံမိလို့အင်အားကြီးမားလာတယ်နောက်ဆုံးပကံရွှေပြည်ရဲ့စပက်ကြီးဆိုရတဲ့60လယ်တွင်းတွေမှာအခိုင်အခန့်ဖြစ်လာကြတယ်ရာဇဝင်ကြီးတွေမှာလယ်တွင်းတွေဖြစ်တဲ့မြင်းဆိုင်မခရယာနဲ့ပင်လယ်မျိုးတွေကိုရှမ်းပြည်နယ်သုံးဦးလိုလက်ဝဲကိုကြားရောက်သွားခဲ့ကြပုံဖော်ပြထားပါတယ်နောက်ဆုံးလယ်တွင်းတွေတွေကိုချုပ်ဝင်ထားကြတဲ့ထိုင်းလူမျိုးကြီးကတူရဲ့သမီးတော်နဲ့သားတော်ပြည်စားတရားသူကိုယ်တော်မှနေရာတရားပတိမင်းကြီးကဆောင်းနှင်းပေးခဲ့ရကြောင်းဖော်ပြထားပါတယ်ပကံပြည့်မြောက်ဘက်နဲ့အရှိဘက်အရက်ဒီသားတွေမှာထိုင်းလူမျိုးတွေဖီစီအားကောင်းမွန်လာခဲ့တယ်လို့ဒါမှတလားမှရှိတဲ့မော်နဲ့တက်လူမျိုးတွေကလည်းနောက်ဆုံးပကံမင်းဆက်ပင်ရဲ့အဆက်အဆံနဲ့အအုပ်ချုပ်ကိုတစားတစားမခံမြတ်နိုင်ဖြစ်လာကြမှုရှိတယ်သို့တော်လည်းပကံရွှေနန်းရှင်ကမော်နဲ့တက်လူမျိုးတွေရဲ့ရေးခင်းတဲ့ပြဿနာကိုလည်းအချိန်မီဖြေရှင်းခြင်းပြုရကောင်းမှန်းနားမလည်ဘူး။ဒါကြောင့်ပကံပြည်တောင်ဘက်ဒေသတလွားမှာထားကြပုံကံမှုတွေစင်ငယ်ဖြစ်ပွားပေါပေါလာတယ်။ရာဇဝင်ကြီးတွေမှာမုဒ္ဓမာဇာနဲ့မင်းစာဂီရီဇာတို့ချမ်းသာရိုင်းပြကြောင်းနဲ့ပုံကံတောင်းကျမ်းချောင်းများလောက်သာဖော်ပြထားတယ်။60လယ်တွင်းနယ်တွေကထိုင်းလူမျိုးအကြီးအကဲတွေကအုပ်စည်းချုပ်ကန်ထားကြပြီးတော့ပကံပြည်တောင်ဘက်တလွားမှာလည်းထားကြပုံကံမှုတွေဖြစ်ပွားလာတဲ့အခါနေရာတရားပတိမင်းကမျက်လုံးပြမျက်စံပြဖြစ်ရတယ်။ဒါပေမဲ့ဘာကစားလို့ဘာလို့ရမသိပုံမရ။အဲ့ဒီအခါအခွင့်နဲ့အချင်းတွေကိုအလိမ္မာရှိရှိနဲ့ဆောင်ဆိုင်နေခဲ့တဲ့မိဖုရားကောင်းကြီးစောတီဝီကထလာကိုနေနေထားတဲ့အမတ်စစ်သူကြီးကိုခေါ်တော်မူ၍ပြည်ရေးရမှုကိုတိုင်ပင်တော်မူမှအရေးတော်ပြီးလွယ်မယ်လို့ကြားဝင်ပါတယ်ခလုတ်တီမှာအမိတာချင်းမင်းမြခံရတဲ့အတွက်နေပြည်တော်နဲ့ဝေးလံတဲ့အရာတစ်ပါးမှာအမတ်စစ်သူကြီးအောင်ရာဇသင်းညံကအဆောင်ရောင်နဲ့ချွေရံမရှိဆင်းရဲညှို့ငယ်စွာနဲ့နေထိုင်ခဲ့ရမှုရှိတယ်သို့တော်လည်းမင်းဆက်30တိုင်းနိုင်ငံဝန်ထမ်းခဲ့ပြီးတဲ့နောက်အသက်အရွယ်အိုမင်းလျက်ရှိပြီးဖြစ်တော်ညာလဲဒီလူကြီးကဆေးအားငယ်ခြင်းလျှော့ခြင်းရှိပုံမရ။တနေ့သောအခါသူ့ရဲ့အလက်ပြန်လဲရောက်ရှိလာလိမ့်အောင်မယ်လို့တစ်ချက်ဆောင်းဆိုင်ခြင်းပြုနိုင်ရှိသူတူဖြစ်ပါတယ်။ဒါကြောင့်မော်ဒမားနဲ့မေဇာဂီရီအရေးခင်းတွေဒီပြိုင်နဲ့ပေါ်ပေါက်လာသဖြင့်ပကံနေပြည်တော်မှပြန်လဲဆင့်ခေါ်ခြင်းခံရတဲ့အခါဒီလူကြီးကနိုင်ငံဝန်ကိုပြန်လဲထမ်းဆောင်ရန်အသင့်ရှိနေတယ်။နေပြည်တော်မှအခေါ်လွတ်သူတွေနဲ့ရာဇသင်းကြီးကမဆိုင်မတဲ့တခါတည်းထားလိုက်လာတယ်။နေပြည်တော်ကိုရောက်ရှိလာတဲ့အခါရခင်ကမြေတော်ရွယ်ပင်မြင့်မြတ်နဲ့ပြစ်ပွားခဲ့ရတဲ့ရေးခင်းတွေအတွက်အာဂတမထားနိုင်ငံတော်တော်ဝန်ဖြစ်ပွားပေါ်ပေါက်လျက်ရှိတဲ့အရေးရပြဿနာတွေကိုဖြေရှင်းဖို့အတွက်ပြင်ဆင်ပါတယ်။မြမရာဇဝင်ကြီးတွေကငရဲသူပကံမင်းနဲ့အိုမင်းနဲ့အမတ်စစ်သူကြီးတို့နှစ်ဦးပြန်လည်တင့်မြတ်ညီညွတ်ကြတဲ့အရေးခင်းတဲ့အဖြစ်အပျက်တွေကိုဖွဲ့ဖွဲ့နှဲ့နှဲ့လမ်းဆွတ်ပွဲရရေးသားဖော်ပြလေးရှိတယ်။ဒလကဆက်တက်လာခဲ့ပြီးတဲ့နောက်ပကံစိတ်ကိုရာဇသင်းညံဆင်းနေလိုက်ပါလာတဲ့အလီစိုက်ကက်လာတဲ့အခါမှာတော့မင်းကြီးကဆင်းနဲ့တင်ပြီးတော့မှရွှေနန်းတော်ကိုခေါ်ဆောင်တော်မူကြောင်းနိုင်ရင်မြမဖေမင်းမြတ်နဲ့လူချင်းတွေ့လင်တွေ့ချင်းရာဇသင်းညံကအေရဝတီမျိုးတစ်လျှောက်ဆက်တက်လာစဉ်ကရရှိလာခဲ့တဲ့များကြောင့်သူမဟုတ်မြတ်ရောက်ကိုဆက်တာကြောင်းအဲ့ဒီအခါမှာနိုင်ရတရားပတိမင်းကအဘိုးကိုငါမြတ်တော်မူသည်အဲဒီကမှနိုင်ရတရားပရိမင်းကအဘိုးကိုငါမြတ်တော်မူသည်နှလုံးမသားမရှိဟု၍ဝန်ချတောင်းပန်ခြင်းပြုကြောင်းအဲဒီနောက်မှာတန်ယူတော်မူသည်မြတ်ဥစ္စာစင်မြင့်တင်းမင်းကြီးကျွန်းစာရာဒီကိုပြန်လည်ပေးရခဲ့ကြောင်းနဲ့အသက်တော်တိုင်းခိုင်နဲ့ဓီးစလွေကွန်း၏အဆောင်ရောင်တွေလည်းထပ်ပေးကြောင်းအစရှိသည်မြတ်ရေးသားဖော်ပြခဲ့ကြပါသည်ဗကံမြေတောင်ဘက်တလွားမှာရေးကြီးဖြစ်ပွားပေါ်ပေါက်လျက်ရှိတဲ့ရေးခင်းတွေကိုရှေးဥစွာဖြည့်ရှင်းခြင်းပြုရန်အတွက်အမတ်စစ်သူကြီးကစဉ်စားကြံစီခဲ့ပုံရတယ်ဒီရေးခင်းတွေပြည်လည်ပြီးစီးသွားတဲ့အခါမှပင်ဗကံပြည်ရဲ့မြောက်ဘက်နဲ့အရှိဘက်တလွားပြဒနာများကိုပြပြချင်းကင်တွေဖြည့်ရှင်းမှုစိတ်ကူးခဲ့ရန်တူတယ်
ထားမှာဒလာမှာပေါပေါလေးရရှိတဲ့ရေခင်းတွေကိုဖြည့်ရှင်းဖို့အတွက်ဆင်မဲ့ရေးမှာတပါအခြားနည်းလည်းမရှိရတော့အမဆစ်သူကြီးကပကန်းနေပြီးတော့ရဲ့လက်နက်ကန်တပ်ဖွဲ့ကအဓိကထားပြီးပြင်ဆင်ခဲ့ရပုံပေါ်တယ်တော်တော်လေးအမဆစ်သူကြီးကောင်းမရှိတော့လို့စိတ်ထဲကြဆင်းနေတဲ့လက်နက်ကန်တပ်ဖွဲ့ကိုပြန်လဲစူးစီးရတဲ့အလုပ်ကသေးငယ်လွယ်ကူလာတဲ့အလုပ်ငန်းတော့မဟုတ်ဘူးမိတို့ပင်ဖြစ်စီအမဆစ်သူကြီးရာဇာသိဉ္ဇဉ်ကမုတ်တမနဲ့မင်းစာကြီးတို့ရေခင်းတွေကိုဖြည့်ရှင်းဖို့အတွက်မအိမ်မနေစစ်ချောင်းချင်းတစ်ချောင်းကိုဖွဲ့စည်းနိုင်ခဲ့တယ်ဝေးလံပြီးတမန်ဆုံးကြတဲ့မုတ်တမစစ်ချောင်းကိုစစ်သူကြီးရာဇာသိဉ္ဇဉ်ကသူကိုယ်တိုင်ဦးစီးတယ်အရာဒီမြေအနောက်ဘက်ကန်ဖြစ်တဲ့မင်းစာကြီးစစ်ချောင်းကိုတော့အတွင်းတင်မှုတရီမင်းစာပတိကိုကုကဲအုပ်ချုပ်စီတယ်မြမရာဇဝင်ကြီးများမှလည်းဒီစစ်သူကြီးနဲ့ဦးတို့ရဲ့တိုက်ပွဲတွေအကြောင်းကိုတက္ကရနာရေးချေဖော်ပြလေးရှိတယ်မော်လမျိုးတွေရဲ့အရေးဒေသဖြစ်တဲ့မုတ်တမစစ်ချောင်းချီရတဲ့စစ်သူကြီးရာဇသိဉ္ဇဉ်ရဲ့စစ်ချောင်းနဲ့တိုက်ပွဲတွေအကြောင်းဖော်ပြရမှာရာဇသိဉ္ဇဉ်တကုံကိုရောက်လေတော့တိုက်လီပါသူကြီးကိုတကုံမှထားခဲ့ပြီးကြီးချောင်းအလုံးရင်ဆင်မြင်းများနဲ့မုတ်တမကိုချီတက်ရောက်လာတဲ့အခါမုတ်တမစားငရွှေကလည်းအမကြီးရာဇသိဉ္ဇဉ်ချီလာပြီးဆိုပြီးကြားတော့ခြေစုံရွာလမ်းမှာနေတဲ့သူတွေကတောင်ထိပ်ကိုကြီးတွင်ပြီးခံပါတယ်ရာဇသိဉ္ဇဉ်လည်းနွားကိုခြံလောင်တကဲသူပပတ်ဝန်းရံပြီးတော့မှတက်ခိုင်တက်လုံတီးပြီးတော့နေညာမပြတ်လှုပ်ကြံလို့မြိုရင်းသားတို့ကဘူပါထုတက်မြပြလာတာကြောင့်မလို့အချင်းချင်းထိပါရှာနာကြတယ်။တန်ကားထွက်တဲ့ရေလေးမတော့တော့မြို့ပြင်ကိုထွက်ပြီးတော့မှရေမယူရသည်ရှိတော့မြိုရင်းသားတို့အလွန်ချင်းမြောင်းလေတယ်။ခွန်တရရှိရခန့်ဝန်းရံလင်းမြိုရင်းသားတို့ကနတ်မောရှားပါတော့ကြောင့်ပြင်တက်ကိုချီဝင်လာပြီးတော့မှမုတ်တမမြို့လုံးကိုရတယ်။အမကြီးရာဇသိညာလည်းမြို့ကိုရပြီးတော့မုတ်တမနဲ့အနေထိုင်သင်ရောက်စီရင်၍အလေးမအုပ်သောအမတ်ကိုကြေးစားထား၏။မုတ်တမစားငရွှေကိုလည်းသားမကြီးကျွန်စင်မင်းတို့ကဆောင်၍ပြန်လေ၏။အစာရှိသည့်အကျေတဝင့်ဖွင့်နေထားတယ်။တို့ရတွင်အတွင်းသိမှုတရီမင်းစာပတိဦးစီးတဲ့မင်းစာကလေးစစ်ချောင်းကတော့အပြက်နာလာတယ်ဒီတက်ပွဲအကြောင်းကိုမင်းစာကလေးတို့မရောက်ခင်တွင်အကိုအညက်အစီမံပေါ်ရောကြည့်၍ညိနိုင်လန့်ရတွင်မစီမတားနိုင်ထောင်းထောင်းပြက်၍ပြေးလာသည်ကိုအစာရှိသည်ဖြင့်ရာဇဝင်ကြီးများကအချင်းယုံတော့သာဖော်ပြကြတယ်မိခဲ့သူပင်ဖြစ်စီမင်းစာကလေးစစ်ချောင်းသည်ရန်သူနှင့်မှမတရားပဲနဲ့ဆစ်ပြက်ခဲ့ရတာကအမှန်ပါဒီတရင်ကဘင်းရဲ့ရွှေနှားတော်ကိုရုတ်ချီးပေါက်ချသွားတယ်စစ်မြေပြင်နဲ့ဆစ်အခြေအနေအကြောင်းဘာမှမသိပဲနဲ့ရွှေနှားတော်မှအေးအေးနေတဲ့နာသီယာပတိမင်းကစင်စားစင်ရင်ချင်းမရှိရန်သူနဲ့တပတ်တစ်ချက်မထိုးမပြစ်မတိုင်မလဲမနဲ့ဆစ်ပြတ်သောစစ်သူကြီးမိဒီကလူပြည်မှာရှိရသလိုလို့ကျုံ့ပပြီးတဲ့နောက်ရာဇသိဉ္ဇသာညောင်ဦးအုပ်လာကိုတေမင်းစပတိအားသက်စီလို့အမိန့်ချမှတ်စီတယ်သို့တော်လည်းမင်းစကလေးမှာဆစ်ပြတ်တဲ့စစ်သူကြီးကိုဘုရင်အမိန့်စာကျွန်တော်နဲ့တတ်ဖို့နေပြည်တော်ကနေထွက်ခွာလာတဲ့အုပ်လာကမော်တမဆစ်ချောင်းမှာအောင်ပွဲရပြီးပြန်လာတဲ့သူ့ရဲ့အဖအဖြစ်သူနဲ့ကူကန်းငယ်မှာလူချင်းတုံးပြီးလို့ကန်ကောင်းတယ်အမဲစစ်သူကြီးကဘုရင်အမိန့်စာကျွန်တော်နဲ့လာတဲ့သားအုပ်လာကိုလက်မလွန်ဖို့အတွက်မှာကြပြီးပကံနေပြီးတော့ကိုအပြင်းဆန်ရတယ်။ပကံကိုရောက်တော့ပုံကန်သူငရွှေနဲ့တကွသားမယာသုံးပန်းဆင်မင်းများရသမြကိုဆက်တာရင်အမတ်စစ်သူကြီးကဆိတ်လက်မပါပြုတ်လို့လေးရှိတဲ့ဘင်းမင်းတရားကိုဖြောင်းပြပြောဆိုရတယ်။လောကအကြောင်းကိုဓမ္မအကြောင်းကိုပါလိမ္မာကျွမ်းကျင်တဲ့အမတ်ကြီးကတရားတော်၌လည်းဖြစ်တတ်သောသဘောတရားလည်းပြတ်တတ်၏။ပြတ်တတ်သောသဘောတရားလည်းဖြစ်တတ်၏။ထို့သောဖြစ်တတ်ပြတ်တတ်သောသဘောတရားတို့၏ငြိမ်းရာပြတ်သောနိဗ္ဗာန်သာလည်းအမြဲရှိသည်။စေတိုးခြင်းတို့၏သဘောသည်လည်းနိုင်အံ့တင်သောဆစ်လည်းရှုံးတတ်၏။ရှုံးဝန်းသောထင်သောဆစ်လည်းနိုင်တတ်၏။ကာလာဒိတာပြောဂတိဥတော်နေ့ရက်အချိန်အရက်ဤအစီမံလုံးလာဝရိယတာအရင်ဖြစ်သည်ကျွန်တော်မြတ်စွာဘုရားကိုခြေတော်ရင်းသို့ခေါ်တော်မူ၍ခံထားတော်မူမြဲတိုင်းခံထားတော်မူသည်ဖြစ်မှအမှုတော်ကုန်ပြီထင်ပါသည်လို့ရှောက်တင်တော်မှမသက်ခင်သောအသက်လွတ်စီဆိုပြီးဘေးမင်းမြတ်ကသူ့ရဲ့အမိန့်ကိုပြန်လည်ရုပ်သိမ်းတယ်အဲဒီလိုဉာဏ်ပညာကြီးမားတဲ့အမတ်စစ်သူကြီးကြောင့်နိုင်ငံဝန်ထမ်းတို့အဖြစ်သူတေးမြတ်စွာဘုရားကအသက်ချမ်းသာရာရခဲ့ုံသာမကအလိမ္မာကြီးမားတဲ့မြေပြေကောင်ကြီးစောတေဝီကတေးမြတ်စွာဘုရားသည်ကျွန်တော်ရင်းဖြစ်၍အရှင်ယုံကြည်တော်မူရသည်သူဖြစ်သည်တီကောင်းလေပြီးမှအသက်ကိုလွတ်တော်မူသောဂျေဇုတော်လည်းကြီးလာသည်။သေမင်းစာပရိကိုအတွင်သိမှုမြင်မူးစီတော်မသိလို့လို့ချောင်းဝင်ပြီးတဲ့အတွက်သေမင်းစာပရိကအတွင်သိမှုမြင်ရကြောင်းဖြင့်ရာဇဝင်ကြီးများကဖော်ပြထားကြတယ်။သေမင်းစာပရိကဆက်ပြက်ခဲ့ရတဲ့မင်းစာကလေးစစ်ချောင်းကိုဒုတိယအချိန်မှာစစ်ပန်းလျက်ရှိတဲ့ရာဇသိဉ္ဇဉ်ကပင်ဦးစီးခုတ်ခဲ့ရပြန်တယ်။ဒီတိုက်ပွဲချောင်းကိုရာဇဝင်ကြီးများကတခန္ဓနာရေးသားဖော်ပြကြတယ်။စစ်သူကြီးရာဇသိဉ္ဇဉ်နဲ့တန်မင်းကြီး၄ယောက်တို့ချက်မှတ်ကြတဲ့စစ်ချောင်းမင်းစာကလေးကိုရောက်လို့တော့ဂျေဇုံရွာလက်တို့ကထောင်းထောင်းပြက်ပြီးသက်တော်တဲ့မင်းစာကလေးမင်းခန်နဲ့ဒီကိုပပတ်ဝန်းရံ၍တက်ခိုင်တက်ခုံတီး၍မထွက်ထောင်ရှိလေ၏ဒီအခါပါတော်စစ်သည်ဘူပါများလာတော့ကြောင့်ရဲမတ်တို့ငတ်မှုချီ၍တည်တည်တင့်မြတ်သာဆားရကြည်၏မြို့ရင်းသားလည်းဖွင့်ပြမဆားတော့ကြောင့်ငတ်မှုစွာဖြစ်လေ၏မင်းစာကလေးမင်းလည်းအလွန်ကြောက်ရွံ့ခြင်းပြင်းစွာဖြစ်၍နောက်နောက်မဖောက်ပြန်ဝွင့်ပြီအသက်ကိုခွင့်ပြုတော်မူပါဟု၍တင်းကိုရောက်မှဒီနေ့တကွသားနဲ့ညီတို့ထွက်ပြီးအညံခံလာကြောင်းစသဖြင့်အခြေတွင်ရေးသားထားတယ်မင်းစာကလေးတပ်ပွဲကမုဒ္ဓမာတပ်ဝင်းဤသူရန်သူမျိုးကိုဝိုင်းရံပိတ်ဆို့အစာငတ်ရင်ငတ်ဖြစ်အောင်ရှက်ရှိလာများအချိန်ဆွဲတိုက်ခတ်ခြင်းပြုရတဲ့တိုက်ပွဲဖြစ်ပါတယ်။ဒါကြောင့်နေပြည်တော်ကစစ်သတင်းကိုကြားလွန်ရှိတဲ့ဘုရင်မင်းမြတ်ကစစ်မြေပြင်ကစစ်သားကိုစောင့်မျှော်လျက်ရှိတယ်။ပထမတစ်ချိန်စစ်အပြက်နာခဲ့ရသည်လဲများစွာရတမအီဖြစ်နေပုံရတယ်။ဒါကြောင့်မလို့မျိုးကိုရရင်ရခြင်းမဆစ်သူကြီးကတားအုပ်လာကိုနေပြည်တော်ကိုသတင်းပို့လွတ်တယ်။တတ်တောင်ထမဆလင်းကိုခီးပြင်းနေလာပြီးတဲ့နောက်ဆလင်းစိတ်ကိုရောက်တော့လေလင်စီးပြီးတော့မှနေညာမသိနေပြည်တော်ကိုအုပ်လာဆန်းတယ်။လောကနန္ဒအမော်က
ลีเย่ผู้ป่วยเลี้ยงบิดออกมาลาเรอุลาลีกูลีดาเป็นงาเมียนี่เมียนเนี่ยถ้าจะเอาสิมีการลาดอลีพี่ยาดีลูกจะสาบีเมียนี่นู้กูสิบิดเรนเมียสิเดเป็นเมียก็เยริจีเซลูไลต์เมียนี่นู้กูเซตเรนกูรอมาเช่าไล่จนเอาอุลาลาดีกูจะเช่าไล่ทีพี่งาจ้าจ้าเนี่ยมวยอันเลี้ยเมียสิดีกูเซตเรนมาเช่าจนเอาลาดีกูยี่เช่าดีเช่ายาดีล้องาอุลาเงี้ยกูตัดลีลูกตัวเด็กกูลูกเด็กอเมริกาเซลูเบียนเนี่ยอุลาเลยเช่นมูโรเซมาลาจังกูเช่าบา
နဲ့အုတ်လာကမင်းကြီးရှိကိုရောက်တဲ့ခါမှာစစ်သည်င်းကိုကျဲတွင်ရှောက်ချခြင်းမပြုသေးဘဲနဲ့သူ့ရဲ့ခေါင်းကိုအုပ်ထားတဲ့မျက်နှာသုပ်ပွားကိုဖွင့်ပြတယ်။အဲဒီကဇပင်ကဆွေးမြည်ရသည်ဖြစ်ရတော့ဦးရှောင်းနဲ့တကွာအထွေထွေကြတယ်။ဒီလိုတန်းတဲ့ကိုကိုရှိတဲ့ဇပင်တွေကိုပြသပြီးတဲ့ခါမှာအရှင်အမှုတော်ကိုဦးဆွေးဆံပြီးအထမ်းပါသည်။အရှင်မြင်တော်မူမူလွယ်လေးတကူမလျှောက်သာသောကြောင့်ကျွန်တော်မလျှောက်လိုက်ခြင်းဖြစ်သည်ဟုရှင်းလင်းလျှောက်ကြရတယ်။ဒီကမှမင်းကြီးလည်းဟုတ်လာပေသည်ဆိုပြီးမမတွေကိုအုပ်လာငယ်ဦးကောင်းမှတန်းရှာစီပြီးလို့စီမွေးတွေလိမ့်ချန်စီတယ်။ဆံကိုလည်းတင်းစီတယ်ဆန်တင်စီပြီးမှဦးဆောင်ကိုထုံးစီပြီးမိုးစိတ်ဆန်တွေကိုလည်းစတ်ထားသေးလို့နဲ့အပြင်ခိုင်းတယ်။ကိုလက်တွေကိုလည်းလိမ့်စီရနဲ့သာလိမ့်ချန်စီပြီးမှပစိုးကောင်းလဲစီပြီးတော့ရှေ့တို့မှာကောင်းမြင်စွာသောအရာသားတို့ကိုပြင်ပြီးတော့မှထမင်းစားစီတယ်။စုလက်များလည်းများစွာပြေးတော်မူ၏။စသဖြင့်အမှုတန်းကအုပ်လာငယ်နဲ့ပကံမင်းဆက်များနောက်ဆုံးဘရင်တို့၏ဆက်ဆံရေးစိတ်ဓာတ်ပေါ်တာနဲ့အချင်းဆက်များအကြောင်းရာဇဝင်ကြီးများကအသေးစိတ်ရေးသားဖော်ပြကြတယ်။အဲဒီလိုပကံရှိပြီးနဲ့ပကံမင်းဆက်ပြင်းရဲ့ဒီတန်ကြီးကိုချင်းချောင်ချင်းပြုခဲ့ကြတဲ့မုတ်တမနဲ့မင်းဆက်ကိရီအရေးခင်များကိုနိုင်ငံတော်သားတဦးတယောက်အနေနဲ့၎င်းနိုင်ငံဝန်ထမ်းကောင်တဦးအနေနဲ့၎င်းအမတ်စစ်သူကြီးရာဇသင်းညံကကောင်းစွာပဲဖြည့်ရှင်းပေးခဲ့ရတယ်။ဒါပေမဲ့ပကံရွှေပြည်ရဲ့မြောက်ဘက်နဲ့အရှေ့ဘက်တလွတ်မှာတစားတစားကြီးမားလျက်ရှိတဲ့ထိုင်းလူမျိုးများရဲ့ထူပဝင်ရောက်မှုနဲ့ဖိစီးမှုစားတဲ့ပြဿနာများကိုတော့ဒီအမတ်စစ်သူကြီးကဆက်လက်ကမ်းတွေဖြည့်ရှင်းဖို့အတွက်အခွင့်အရေးမရရှိလိုက်တော့ဘူး။ပကံမင်း30တန်းတိုင်းအမှုတော်ကိုထမ်းပြခဲ့ရုံသာမကအသက်အရွယ်ကြီးမြင့်ဦးမင်းကမှနိုင်ငံတော်ကြီးကြီးလေးတဲ့များပြားတဲ့ဝန်တော်ဝန်ပိုးတွေကိုနေမအားညာမအားလီလီလန်လန်ပင်ပင်ပန်းပန်းထမ်းဆောင်ခဲ့ရတာဖြစ်တဲ့အတွက်အိုင်နေကုန်ခန်းကနာမကျန်းဖြစ်လာတယ်။နေပြည်တော်ကိုသတင်းပို့သွားတဲ့အုတ်လာငယ်ပြန်ရောက်လာတဲ့အခါအမကြီးရာဇသင်းညံကဖေမင်းမြတ်ရဲ့အမိန်တိုင်းမင်းစကိရီမျိုးကိုအနေထားချနာအောင်စီရင်ခန့်ခွဲတယ်။မြို့သားနဲ့တကွတမျိုးလုံးကိုတစ်ဆာပေးတယ်။အဲဒီနောက်သားညီနဲ့စင်ကောင်းမြင်းကောင်းတို့ကိုနှုတ်ယူသိမ်းဆဲလို့တမင်းကြီး၄ယောက်လုံးနဲ့အတူနေပြည်တော်ကိုပို့ဆောင်တယ်။သို့တော်လည်းအမတ်စစ်သူကြီးကသူကိုယ်တိုင်နေပြည်တော်ကိုလိုက်ပါခြင်းမပြုတော့ဘူး။ရခင်ကဖေမင်းမြတ်မျက်တော်မူ၍သူ့ကိုနေတော်ချင်းပြုခဲ့တဲ့ဒလကူသာပြန်သည်ဆိုတယ်။ဒလကူရောက်တဲ့အခါကြကြမခံကျမကုံပါတော့တယ်။ဒီကနေ့တင်ဆက်တဲ့ဝတ္ထုကလေးကိုဒီနေရာလေးမှာခေတ္တရှင်းလိုက်ပါရခင်ဗျဒီကနေ့တင်ဆက်တဲ့ဝတ္ထုကလေးကတော့ဆိုင်းဆရာကြီးဗမော်တင်အောင်ရေးသားထားတဲ့ပကံရွှေပြည်ဆိုတဲ့ဝတ္ထုကလေးကိုအပိုင်းနှစ်နေနဲ့တင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျွန်တော်တို့ရဲ့ channel ကလေးကိုလည်း like and subscribe လုပ်ထားပေးပါဦးဘေးနားမှာရှိတဲ့ notification လုံးလည်းနှိပ်ပေးထားပါအောင်ခင်ဗျအားလုံးကိုတူပဲကျေးဇူးတင်ပါတယ်